ပြောင်းပြီးတော့ကောင်းတာတွေရောက်ပါစေကုန်သတည်း ဆရာကြီးကတော့ဒီနေ့အဖို့ကဟဟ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 ဟ
းလားနဲ့ဒီရဲ့ဟုတ်လားဒီတစ်ပတ်ချဲထုတ်ရင်တော့လေးထွိုင်ထုတ်ထူအောင်ပဲနော်လေးနဲ့လေးလားနဲ့လေးရဲ့တိုင်တိုင်ပေါ့နော်ဒီကြောင်းမှာတောင်းယူပြီးတော့ဆောင်ရွက်တယ်ပေါ့ဒီဘုံလေးပိုင်းဒီအဲ့တော့ကျောင်းရဲ့ပညာရေးဖွံ့ဖြိုးရေးဟုတ်လားတတ်နိုင်တဲ့၍ဆရာကြီးကိုစွမ်းဉာဏ်စံရှိတဲ့၍တတ်နိုင်တဲ့ဆောင်ရွက်တယ်ပေါ့နော်အဲ့ဒီမှာလူအပ်ချက်လက်ရှိအစီအမပေါ့နော်အဲ့တော့မင်းတို့ကလည်းဆရာကြီးကနေ့စဉ်နဲ့အမျှဒီဇိုင်းမှန်မှန်စီကံရှိဖို့စာကြိုးစားဖို့မပြောဘူးလားအဲပြောတယ်အဲ့တော့လိုင်းနာတဲ့လူရှိသလိုမလိုင်းနာတဲ့လူတို့ကစီတာပဲဆရာကြီးတို့ကဆရာဆရာမဆိုတော့စေနာဝါဒနာအနစ်နာနော်ဒါကဆရာကြီးတို့ကအကျဉ်းနာပါထပ်ပြေးတော့ခါကြတော့နာလေးနာနော်အဲ့လိုညီအောင်ဆရာကြီးတန်တန်တူစမ်းဆောင်တူဆောင်ရွက်တယ်ပေါ့အဲ့တော့ဆရာကြီးရောက်တဲ့နေရာစပြီးတော့မနစ်ကပညာတင်နဲ့ဆုံးတဲ့အထိအဲ့ဒါအချင်းဘူးခေါ်တယ်မတတ်တဲ့သူတွေတတ်အောင်ထပ်လုပ်ပေးတယ်နော်ဒါဆရာကြီးဘက်ကအတတ်နိုင်ဆုံးဆောင်ရွက်ခဲ့တာနောက်မိဘတွေနေလဲလက်ဘုံတတိနေပြီးတော့ကျောင်းရဲ့လုပ်ငန်းတွေကိုအောင်မြင်အောင်ဆောင်ရွက်တယ်ပေါ့အဲ့ဒီအချိန်မှာဆရာကြီးကိုမကြတဲ့သူပဲရှိမှာပေါ့ကျောင်းသားတွေကလည်းဒီလိုပဲဆရာကြီးကိုမနစ်မြိုတဲ့သူပဲရှိချင်ရှိမှာပေါ့ရှိသည်ဖြစ်စေမရှိသည်ဖြစ်စေဆရာကြီးကဒါအကြောင်းမပါဘူးဆရာကြီးဒီလိုလာတယ်ဆိုတာကဟဲ့လားကို့အိမ်နဲ့နီနီလေးနေချင်လာခဲ့တယ်ငါကိုလည်းအေးစစ်စစ်လေးနေချင်နေဆိုရင်အဲ့တောင်မှအေးစစ်စစ်နှံ့နေလို့ရနော်အကို့အိမ်နဲ့နီးအောင်ဆိုပြီးတော့ကျွေးလိုက်တာအခုတော့ဘာဖြစ်လဲဟိုအဖော်ရောက်ပြီးတော့ဘာဖြစ်လဲခွေးကြွားကြားကြတာပေါ့ဟုတ်လားဒါကတွေးဆုံကြုံပွဲပြင်းမြဲတမတာဆိုတာပြင်းမြဲတမတာအတိုင်းဒါဖြစ်ရတယ်လို့ပဲပြောထားတယ်အဲ့ဆရာကြီးတို့ကဒါရှေးဘဝရဲ့ဝစ်ကြွေးကိုဆက်တယ်လို့ပဲပြောထားတယ်အဲ့တော့အဲ့လိုပဲဆရာကြီးတို့ဝစ်ကြွေးမျိုးမကြုံရအောင်ဟုတ်လားဆရာကြီးကတောင်းပေးပါဘို့နော်အဲ့တော့ဆရာကြီးရောက်တဲ့အချိန်မှာဆရာကြီးဘက်ကမှားတာလေးရှိမယ်မှန်တာလေးရှိမယ်ဒါတွေကိုလည်းကိုခွင့်လို့ပြရအဲ့တော့မင်းတို့ဆရာကြီးကဘာပြောချင်လဲဆိုတော့လူကောင်းလူတော်လေးတွေဖြစ်စေခြင်းနော်လူကောင်းလူတော်ဆိုတာဆိုတဲ့နေရာမှာနော်ဘယ်လောက်ပဲစားတော်တော်ဟုတ်လားစားတော်ရင်ဘာဖြစ်လဲလူတော်ဘောလူကောင်းဆိုတာကမကြိုးစားဘူးကွာကောင်းလို့ရမလားမရဘူးဟုတ်မလားဘလောက်ပဲတော်တော့မကောင်းရင်ဘလို့မှဒီကျောင်းသားကစာမပဲအောင်လို့မရဘူးအဲ့တော့လူကောင်းပြီးတော့ဒူတော်ဖြစ်မှစာကြိုးစားပြီးတော့လုပ်မယ်ဆိုလို့ရှိရင်ဘလောက်ပဲညံရင်ညံ့ညံ့တစ်ချိန်ကျရင်စာမပဲအောင်လို့လို့ရဘလောက်ပဲတော်တော့ဟုတ်လားစာမကြိုးစားရင်စာမပွဲကဘာဖြစ်လဲကျနိုင်တာပဲဟုတ်လားအဲ့ဒါလိုပဲနော်ဒါကျောင်းသားပဲဆရာဆရာမပိုင်းတဲ့ဒီတိုင်းပဲလူကောင်းလူတော်ဖြစ်ဖို့လိုတယ်ဆရာသမားတွေနေတဲ့ဒီလိုပဲဘလောက်ပဲအတင်ပြအကောင်းကောင်းအဲ့ဆရာမစာမတင်ရင်လို့မဟုတ်လားကောင်းလို့မရဘူးဟုတ်လားဘလောက်ပဲတော်တော်တော့ကောင်းလို့မရဘူးအဲ့တော့ဆရာကြီးတို့လိုချင်တာကနိုင်ငံတော်ကလိုချင်တာကလည်းကောင်းပြီးတော့တော်ပဲလိုချင်တာတော်ပြီးတော့ကောင်းတာကိုလိုချင်တာမဟုတ်ဘူးနော်အဲ့တော့ဆရာကြီးကဆရာကြီးတပည့်တွေကိုဖြစ်စေချင်တာကလူကောင်းလူတော်လေးတွေဖြစ်စေချင်နော်လူကောင်းလူတော်လေးတွေဖြစ်စေချင်အဲ့တော့ဆရာကြီးတို့ဒီကျောင်းကိုကြည့်လိုက်မယ်ဆိုရင်ဟုတ်လားဟိုကလေးသေးလို့ပေါ့ကွာဟုတ်လားအေးသေးလို့ဟုတ်လားဟိုဆရာဆရာမတွေကလည်းတင်ကြိုင်းတောင်ကိုတောင်းယူပြီးတော့ဒီကိုလှော်မယ်ကျောင်းလုပ်တဲ့သူကလည်းပဲ့တာပဲ့လေးကိုဒါလေးကန်ပြီးတော့အဲဥတီချက်ရအောင်ပေါက်ပြအောင်လှော်စားဖို့ကန်ပေးမယ်အဲ့ဒီဒီမတွေကနေပြီးတော့ရွက်ကလေးအနေထားနေတဲ့ရွက်လိမ့်မယ်ဆိုရင်လိုရာပန်းနိုင်ကိုရောက်တာဟုတ်လားကျောင်းသားတွေကလည်းစူးစမ်းမယ်ဆိုရင်တော့ပြောပွဲမရှိဘူးနော်အဲ့တော့ကျောင်းတစ်ကျောင်းမှာနော်ဘက်ဆုံပြင်မှဘက်ဆုံလည်းပြင်တက်ကုန်လည်းနေမှလိုရာပန်းနိုင်ကိုရောက်မှာအဲ့တော့မင်းတို့တွေလည်းပဲနောက်ထင်ကြရင်ဆရာဆရာမတွေဖြစ်လာကြအောင်ပါနိုင်ငံကောင်းဆောင်တွေဖြစ်လာကြအောင်ပါကိုကိုယ်တိုင်ကနေပြီးတော့စီကံရှိအောင်စူးစမ်းထားမှဒါဆရာဆရာမရဲ့ပြောတဲ့ကားကိုနားထောင်ထားမှနောက်ထင်ကြရင်ကိုကဩငါတို့ဘယ်နဲ့တော့ငါတို့ဘယ်ဆရာမကဘယ်လိုစီကန်းချခဲ့တာငါတို့ဘယ်လိုငါတို့ခလေးတွေကိုဘယ်လိုစီကန်းချမယ်ဟဲ့လားဒါသွေးတွေပေါ်လာအခုတည်းကမှစီကန်းမရှိဘူးဆိုရင်ဟဲ့လားနောက်ထင်ကြရင်မင်းတို့တော့စီကန်းရှိတဲ့ကျောင်းသားဖြစ်နိုင်ပါမလားစီကန်းရှိတဲ့ဆရာဆရာမတွေဖြစ်နိုင်ပါမလားအဲမဖြစ်နိုင်ဘူးအဲ့ဒါကြောင့်မလို့ကုတရားစားပြီးတော့ဟဲ့လားဘာလို့ကမလဲစီကံစီအောင်ကြိုးစားပါဆရာဆရာမတွေကမင်းတို့ကိုနေ့စဉ်နဲ့မြပညာတွေပေးဝင်နေတာဟဲ့လားခံတဲ့လူကတော့
ရေတောက်ကမှာပေါ့မခံတဲ့လူကတော့ဘာဖြစ်လဲရေတောက်ကမှာမဟုတ်ဘူးနော်အခုဒီမှာကြည့်လိုက်စီကံနေ့တိုင်းနေ့တိုင်းဆရာကြီးတို့ဒီရေကံကရေမလောက်ဘူးလားလောက်တယ်ပူရီးတယ်ဆရာကြီးကကြည့်လိုက်တယ်ဟိုနေရာကြီးကြောက်ပိတ်ရင်ဒီမှာတရောင်2000လောက်ကျန်သေးတယ်အခုဒီနေ့ကြီးရှိတာရှိလားရှိဘူးဘာကြောက်လဲအဲ့ဒါလူတော်မခါဦးနည်းနည်းဆိုဝုန်းတွန်ပြစ်တယ်မညိုနေတရားဆိုဆရာကြီးကလိုက်ဆူလာနော်ကံရည်တွေနော်မင်းတို့လွယ်တာမဟုတ်ဘူးအခုဆိုဒီမှာကြည့်လိုက်ရေခတ်လို့မရတော့နော်အဲ့တော့နတ်ဖန်အစားပြီးရေဘေးနဲ့ဒုက္ခတွေပြစ်ပြီဟဟလာဆရာမတွေမာတော့မင်းတို့လေတော့တောက်ရင်မရှိဘူးတောက်ရင်မခံနိုင်ဘူးဟဟမင်းတို့တောက်ရင်တန်ဘူးလေးနဲ့ကိုယ့်ကိုဆောင်းလာကြဆိုပြီးတော့မာတဲ့အဆင့်ကိုရောက်လာလေနော်အဲ့တော့အဲ့လိုမျိုးတွေဖြစ်မှာဆိုလို့ဆရာကြီးကငွေတွေတင်ပြီးတော့မိုးရင်းတွေကကော်မတီတွေကိုလည်းပြောတယ်ဟိုဘက်ကကံကခြေနေမကောင်းဘူးဒီကံလေးကိုနည်းနည်းပါလာကြည့်ပေးကြပါဦးဆိုဘယ်ကော်မတီမှမလာဘူးเนาะမလာတဲ့ခါကျတော့အခုဘာဖြစ်လဲဘယ်ဘာဒုက္ခရောက်လဲခလေးတွေပဲဒုက္ခရောက်ပြီကြာဆရာဆရာမလေးလည်းပြင်ပြပြီเนาะအဲ့တော့ចောင်းចောင်းပါအဲ့ဒါចောင်းကအကုန်လုံးလိုက်ကြည့်နေတာအဲ့အကုန်လုံးလိုက်ကြည့်နေတာအဲ့ဒါဘယ်နေရာမှာကနေပေါက်တွေပေါက်နေတယ်ဘယ်နေရာမှာခြံစည်းဝတွေပေါက်နေတယ်ဘယ်တဲ့အိမ်နာပါတကားတွေပြက်နေတယ်ဘယ်အမိုးကပြက်နေတယ်ဒါတွေလိုက်ပြီးပြီးတော့အဲ့ဒါကော်မတီကိုတင်ပြတယ်ကော်မတီကမလုပ်တော့ဘထောမှမရဘူးအဲ့ဒါဆရာဆရာမဆိုတာကတင်ကြိုက်တာဝန်ယူရတဲ့လူတွေကတင်ကြိုက်လောက်ပဲကြည့်ပါပဲဒါပေမဲ့ကြောင်းလုပ်တဲ့လူကအုပ်ချုပ်ရေးစီမံရေးတဲ့ဆရာမစီမံကဏ္ဍကောက်အဲ့ဒါတရားကားကတော့လိုက်လို့တဲ့အခါကျတော့ဘာဖြစ်လဲဆိုတော့အဲ့လိုပြောရမှားခါကျတရားကြီးကဒါကြီးအထုတ်စီတာပဲအဲ့လားကိုကိုတော်ရည်ရည်နေတာမဟုတ်ဘူးဆိုပြီးတော့ပြောတဲ့လူတွေရှိတာပဲဆရာကြီးကိုကိုယ်တိုင်တိုက်ရိုက်ပြောတဲ့လူတွေရှိတယ်ဆရာကြီးရဲ့အေးစေးနေသားမှာအားတားရရှောက်ပုံနေသားမှာ ਨੇ ဒီလိုပြောတာဒါပေမဲ့ဆရာကြီးတို့ကမရဘူးကိုရောက်တဲ့ကြောင်းလေးကိုသူများကြောင်းနဲ့သားစင်နေတက်စင်နေကိုကလေးတွေကိုတော်စင်နေဒီစေတနာနဲ့ထားခါကြတော့စေတနာတွေရနေပြီးတော့ဝေဒနာတွေဖြစ်ခဲ့ရတာရှိတယ်နော်နောက်ပိုင်းကျတော့ပြပရင်နဲ့အချင်းများရှိတယ်ဒါဒီကြောင်းမှာအများကြီးဆရာကြီးကမန်လေးလျှော့ပြီးတော့ဟိုခိုးလုံးကစီတော်မှာထားတဲ့မန်မျိုးကိုဟိုခြေထောက်အောက်ကိုထားပြီးတော့ပြန်ထားပြီးတော့ဒေရလို့ဟဲ့လားဟိုစီတော်ကပုံစံမျိုးနဲ့ဆိုရင်ဘယ်လွယ်မလဲအဲမလွယ်လို့လည်းအခုဆရာကြီးကတရားချွတ်ရတာဟုတ်လားနော်အဲ့တော့ဒါပဋ္ဌာန်းဆက်ရှိလို့ဒီနေ့ဒီဘဝဒီချိန်နဲ့ပဲဓမ္မရည်ဆက်ကုန်နဲ့ပဲတော်ထားမှာပေါ့နော်ကဲအဲ့တော့ဆရာကြီးကဒီနေ့နော်ဟိုမိဘတွေနဲ့ဆက်တက်လာမှာဟိုဆရာကြီးဖိတ်ထားတဲ့မိဘတွေနဲ့အဲ့ခံပွဲလှုပ်ဆက်ပွဲလုပ်ပြီးလို့ချင်းအကြောင်းသားတွေကိုနော်ဒီဘက်ခံထဲမှာနော်တစ်ဖက်တူတိုက်ပြီးတာမတောက်ချင်ဘူးလားဟေးတောက်ပါနိုင်ဟယ်လိုဟယ်လိုတောက်ဖို့လားအဲ့တောက်မှမတောက်ဘူးဒုက္ခပဲကဲတိုက်ဆိုင်ရေငါရေလွတ်တာဒုက္ခပဲဒီတောက်မှသူတောက်အောင်ပြောဘူးဖြစ်တာအကျူလူမိခဲ့ဒီရှိတော့တူပြီတို့မှာတူလူပေးပါရန်ကျူသေးသောကျူသေးသောစကူးတောင်းအဘဆရာကြီးညာအဘေဝါတမိတ်တွေ့နော်လိုအပ်တဲ့ဆုတဲ့လုံးတော်တွေပြည့်ကြပါစေစိတ်ချမ်းသာခြင်းကိုယ်ချမ်းသာခြင်းနဲ့နော်တို့ကြလေးဆိုရင်လည်းတို့ချောဥစ္စာဘောတော့မိမလေးဆုတောင်းလေးတွေရပါတယ်ဟုတ်လားဟုတ်လားဟုတ်လားနော်ပုံပြီးတော့ပေးလိုက်ပြီဒါလေးဟုတ်လားသဘောကျလားဟုတ်ပြီနော်အဲ့တော့ဆရာကြီးကတခုပြောမှာပေါ့ဆရာကြီးဘက်ကလည်းနော်ဒီကျောင်းရောက်တာဒီနေ့လေးလားဒီရက်ရှိတဲ့အချိန်မှာနော်ဘယ်လိုခေါ်ပြောလဲတုတ်တာကတော့စေတနာနဲ့ပေါ့ဒါပေမဲ့ဆရာကြီးကပြောဆိုလို့အပြောဆိုတဲ့အခါကျတော့နဝေမတာဘူးနဝေမတာတဲ့အခါကျတော့စိတ်အခက်မတည်တာဖြစ်ဖြစ်ဖြစ်တဲ့အခါကျတော့ဘယ်လိုပဲဖြစ်ဖြစ်ဆရာကြီးပေါ်မှာလည်းဆရာကြီးဆိုတာကအကောင်းနဲ့ဆုံးလို့အမြဲတမ်းထွန်ထွေးပြီးတော့ဖြစ်နေကြအဲ့တော့ဆရာကြီးကိုနော်ဆရာကြီးကပါတာချင်းလို့ရှိရင်လည်းခွလို့ပေးပါတောင်းမှန်ပါဟုတ်လားဟုတ်လားကဲခွလို့ပေးနိုင်မလားလည်းဟုတ်ရောနော်အဲ့တော့ဆရာကြီးတို့ကပြောပြောရှင်းရှင်းပဲပေါ့နော်ပြောပြောရှင်းရှင်းပဲတွေးကြတယ်အဆုံးရတယ်ကွဲကြတယ်ဒါကတော့ထုံးစံတိုင်းပဲနော်ဒါကထုံးစံတိုင်းပဲဒါမင်းတို့လည်းနောက်ချိန်ကတည်းကဆရာကြီးဆရာမကြီးတို့ပြရမယ်ဆရာမကြီးတို့ပြရမယ်ဆရာမကြီးတို့ပြရအောင်မယ်ဒါတို့ဆရာကြီးပြကြအောင်မယ်နော်အဲ့တော့အဲ့လိုပြအောင်လေအခုဒီမှာတင်ကြားနေတဲ့ဆရာဆရာမတွေပြောစကားတွေကိုသင်ချာနားထောင်
ဟုတ်လားဒါနားတော့နော်ဆရာမတရားစာချက်ဆိုရင်စာချက်ဟုတ်လားဒါလေးဝိုင်းပြီးပါဆိုလုပ်ပြီးအဲ့တော့ဆရာဆရာမတို့ကံတော်စားမလုပ်ဘူးမလုပ်ပြီးစီနေလုပ်ပြီးလို့ရှိရင်ကိုကတူးတဲ့ကျူးဒါကဘာမှမဟုတ်ဘူးအဲ့ဒါဆိုကြပါစို့ဆရာမတို့လည်းချင်းအောင်လေးစောရဲဘာမှမဟုတ်ဆိုပေမဲ့လို့တကယ်တမ်းခံရတဲ့ချိန်ရင်အဲ့ဒါဆရာဆရာမတို့ကဒီလိုပြစ်သက်စိတ်မရှိခဲ့လို့ရှိရင်မင်းတို့မှအဖြစ်တည်တားကြီးကြီးတယ်အဲ့ဒါဟိုကျကဆရာကြီးပြောရင်ကြားပါလေအဲ့ဒါခဏခါမှဒီထဲတန်းဆရာမစာတင်လို့များလို့ဖက်တာမှုသွားပြောတယ်အဲ့ဒါကိုကြားမှန်ပုံနဲ့ပုံသားမျိုးနဲ့ဆရာဆရာမကိုခံပြောတဲ့လူတွေရှိတယ်เนาะအဲ့ဒါမျိုးတွေဖြစ်ပါစေနဲ့เนาะအဲ့တော့ဆရာဆရာမရဲ့ပြောစကားနားထောင်ပါအခုစာပို့ရတဲ့နေ့နေ့ပြီးစာတွေကိုအပတ်ကိုကြိုးစားကြပါနောက်အခုဆရာကြီးကမှာကျင်လာလားအခု Facebook မှာတက်နေတဲ့ခလေးဖန်းတဲ့ကိစ္စငကိုလုံးကတော့ဆရာကြီးကဒါခေါ်လာဟာလာဆိုပြီးတော့ဖြစ်နေတာအခုတကယ်ဖြစ်နေပြီနော်ပြေလို့လေပုံနဲ့တကွာတင်းနေပြန်နော်အဲ့ဒါကြောင့်မလို့ကျောင်းလာလို့ရှိရင်မိဘတူကိုလိုက်ပို့ခိုင်းပါဟုတ်ပါလားဟုတ်ပါလားနော်အဲ့တော့ပါလို့ရှိရင်လည်းတယောက်တည်းမသွားပါနဲ့အကယ်၍ဒုတိယကနေပြီးတော့အသားရေးတမမုတ်ဖို့မုတ်ဖို့လေးယူပါမုတ်လေးပေးပါဆိုပြီးတော့မုတ်လေးနဲ့ပြူလာတဲ့ရှိတဲ့နော်အဲ့ဒါကြောင့်မလို့အဲ့ဒါလေးပေးလို့ရှိရင်လည်းမယူပါနဲ့ကိုနဲ့မတိတဲ့ဒစိမ့်နေတာလည်းတော့လည်းမလိုက်ပါနဲ့အဲ့ဒါဆိုင်အချက်ပါချင်ပြောရကြလားအရေးကြီးတယ်နော်ဟာကိုကြရဲ့ဘိုင်းပေါက်ခံသိပါသိလားเนาะအခုဆရာကြီးတို့ခဏကမနေ့ကတော့ရန်ကုန်ကအဲ့ဒါဆရာကြီးတို့ရွာကပဲပဲသူရွာကိုပြန်ရောက်လာတယ်ခံရမှာကလေး6ရောက်ချက်ချင်းပြီးပြီเนาะအဲ့ဒါမျိုးတွေအဲ့ဒါကြောင့်မလို့ဆရာကြီးဒီဘက်ကလည်းဆင်းတယ်လို့ပြောတယ်ကြားတယ်เนาะအဲ့ဒါကြောင့်မလို့စွန့်ကြအောင်ကြားလာစွန့်ကြအောင်ဆိုเนาะဒီအဲ့ဒါအဲ့ဒါအမေပြောရင်နားမလည်မှာဆိုเนาะအဲ့ဒါကျောင်းကနားဆောင်ဆရာမတရားလည်းမင်းတို့ဒီတူကစာချက်ဖို့ဒိမ်မရှိဖို့တော့ဆရာကြီးပြောချင်တာလေအခုမှဆော့တယ်မလားဆော့လို့ရှိရင်လေဟုတ်တော့လေးပါလေးစပလာတေးပါလေးစီနော်အဲ့တော့နေဘူးတယ်အဲ့နေဘူးလို့ရှိရင်ဒါဒီမကောင်းဖြစ်မယ်နော်အေးအဲ့ဒါလေးအရေးကြီးတယ်ကဲတော့ပါပြီကွာနော်ဒါဆရာကြီးပေါ်ကပါလာရှိလို့ရှိရင်ဆရာကြီးပါလေခွင့်လွတ်ပေးဟာမင်းတို့ပါလာရှိလို့ရှိရင်ဆရာကြီးအားလုံးပါလေဒီခံနဲ့ခွင့်လွတ်တယ်ဟာဒါဖြစ်တဲ့အချိန်မှာတရေကဖြစ်တယ်လို့ပဲတတ်မှတ်စစ်စေးဆိုတာဒီလူဆိုတာပြအောင်လို့ကွာစစ်စေးဆိုတာဒီလူဆိုတာပြလို့ဘယ်နေရာမှာစပယ်ကောက်ကောက်နဲ့ဆရာပါတယ်ဟဲ့နည်းနည်းနည်းတော့ဝူစာဝါတာတာလေးတော့ပြည့်တော့ပြည့်တယ်ဟေးဝါနေတော့လို့မရဘူးဒီမှာလေးမလေးနေကူလိုက်ကြိုက်ခမီးမှာညအိတ်လိုက်ညဘောကွသူ့အားတော့ရတယ်ချက်အဲ့လိုပါလိုက်မှာသူကလည်းလိုက်မယ်သူကကျွန်တော်ညတွေတွေ့နေမှာဩငါဟာငါကားထဲလာလိုက်ငါကူကမိုးလေးအရောက်တွေဒီကားမကြည့်ဘူးရောက်နေပြီကြိုက်ချီဥွင့်မယ်ဆိုကျွန်မကကြိုက်ချီကိုနှစ်ချက်တိတော့ရောက်တယ်ဆရာမကြီးဒီလိုဆက်မိမယ်ဆိုလို့ရှိရင်မိုးချုပ်9နာရီ8နာရီ9နာရီဖြစ်နေပြီဆိုကားဆက်မောင်းမယ်လို့ဆရာမကြီးအဲ့လိုသူကမောင်းနေမှာလည်းရှိတယ်တပ်ပြေးမှာလည်းရှိတယ်ဘယ်နဲ့လဲလဲညကမာတဲ့အမှန်ကြအောင်လုံးကလည်းပိတ်တော့ဝေပြလမ်းမျိုးရွယ်ဆိုရောက်လာပါနှစ်ချက်။ရောက်တာဝေပြလမ်းခဏလေးရွယ်ကူးရင်ဟုတ်လား။ဆက်ဆက်မကြီးစီးကျင်နေတယ်ဒီတုန်းကလှည့်ကြည့်လိုက်လို့ကြည့်လိုက်။သူစီးကျင်နေတာ။အဲဒီလိုစီးတော့လည်းတိတ်ပြီးတော့ဟိုကတည်းကပြေးပြီ။ဒီနေလာတော့ပြေးပြီ။အဲပြေးနေ။အဲကျမတို့လည်းလိုက်ပါလား။သူကလည်းလို့လို့နေပြီလေ။အောက်ကနေကြည့်ရဆိုရင်သူကမြင်တာတော်တော်မြင်နေတယ်။အေးတစ်ခတ်သေးတလေးပဲမြင်ရတယ်။ခမိုးချင်တာနဲ့ချက်ချီကိုဖျားဖူးရတာနည်းတဲ့ကုတို့ကမဟုတ်ဘူး။ခေရှင်။လာလေလာလေ။လာတဲ့လူကိုမှုလို့မကားပေါ်တို့နေနဲ့ခေါင်းငုံမနေနဲ့တပုံးပေါ်မှာတော့ကြည့်တာကျမပေါ့မရဲရဲကားကားတရားကနုပြူနေအဲသူကဆန်းဆောင်ပါမိလားဟုတ်မိလားလီလားဟုတ်ငါငါပါဟိုကလည်းကိုယ်ရဲ့ဆရာမရှိဘူးကိုယ်ပြန်ရဲပေါ့
ဒီကောမလဲဆန်ဆောင်ဆန်ဆောင်စီးတဲ့လူတွေမရှိဘူးဆင်းသူကရထားလို့ပါဆင်းမကုစလာဂျာရထားလို့မရဘူးလားမသိဘူးအများတိုင်းဆင်းလိုက်တယ်ဆင်းတော့တော့လူမရှိတဲ့သွားနေရရလို့မရဘူးလေဩဒီကောကားရလို့မရဘူးသွားနေရလူရှိတဲ့သွားနေရရှူရဲဒီဘက်ပြန်လိုက်ဒီဘက်ပြန်ရလဲလဲအောင်လဲပြီးလိုက်ပြန်ရိုက်ရိုက်ဟာဒီလိုလားငါငါ့ကိုရတယ်ဒီနေ့ဘုံလေးပါလဲလာလဲသူတို့တွေပါလို့ရှိတယ်ဗီဒီယိုပေါ့ဗီဒီယိုရဟာခုဆိုလိုက်ပါဗီလိုက်တာတော်တော်ပါတယ်ဟိုတက်တက်နေလားအတောင်တက်နေပြီနော်လူပါတော့မမြန်ဘူးတွေ့လားတို့ရှိကလူပါတွေ့လားနှိမ့်နေလေးတွေ့လားဟောမှလူမပြောရဲကားတွေတက်သွားပြီတွေ့ပေါ့ပြပြီဒီတော့ပြန်ဖက်ရဘူးလားပြန်ပြန်ပြန်ပြီဒီရောက်ကောင်းတော့ကမ်းတော့မဖြစ်နိုင်တော့ကျွန်တော်တို့မှဆိုရတယ်မတက်တယ်ကိုခင်းနေကိုခင်းလူတွေကတော့ဘူးမှမတက်နိုင်ဘူးကျွန်တော်ကကျွန်တော်ဒီကနေကောင်းချောင်းတက်ဖို့ပြီးတယ်
ဲပဲယူနေလေจองจองนี่จองน่ะลําเป็นหน้าเลยลําเป็นหน้าเลยไอ้เหมือนว่าสิก้าบ่เหมือนว่าไม่อยากนี่บ่บ่าวอย่าไปทํานี่บ่บ่าวอย่าไปทําเลยว่ะ
ပြောတဲ့เซมเซมโอ้มันจีจูนจูนเลยล่ะเดี๋ยวครับมอเลยเนี่ยI don't know.
ဟာပြီဒီပုံနဲ့ကြည့်ကြည့်ပါလားအတိအကျကင်မရာကောင်းနေပါလားဆရာကြီးလားလာလာကျလာပြရတော့ပါမလေးဆရာသမားနေအာကျောင်းကျမလာပါဘူးကျောင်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 းဘုရားရပါဘုရားဘုရားဘုရားကျွန်တော်ကြိုက်ကျွန်တော်ဟုတ်ကကြည့်ထားတယ်ဘယ်ထားဗီဒီယိုဖြစ်နေလားလေ
ဒီမှာဒီမှာပွဲပွဲတွင်းမလုပ်နေရပါလေဒီမှာပွဲပွဲစီဟုတ်နှစ်တကူအတွက်အကျေးပါလားဈေးတန်းတွေကဟိုမှာဟိုမှာတို့လက်လက်လက်နဲ့တင်နေတွေ့တာဟုတ်လက်နဲ့ဟိုမှာလက်နဲ့တင်နေပတ်ပတ်ဆန်ခွာလုတ်လိုက်မယ်တခါတော့ဒီမှာပြုလို့ရအောငYeah.
ချက်တဲ့ပိုးလေးနဲ့ဖယ်ဖယ်နေပဲပေါင်းပေါင်းနေတယ်အားရပါသေးတယ်ဒီရောက်တော့မြောက်ပဲကြာကြတယ်အေးဟုတ်တယ်မအเจ้าနေရှိတယ်အဲ့ဓမ္မချက就到那呢就不生病了好大一点的Thank you.
ဟိုဘက်ကိုဆင်းရတာကိုကူဘက်ဆင်းဘူးကိုဘက်ဆင်းဘူးตู่ตู่ตั้วยะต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 ะไอ้เส้นเส้นนี้แหละคิวเนี่ยจ้ะหมูแกเก้มี่เนี่ยเด้อล่ะเนาะแกเก้มี่เนี่ยเด้อล่ะเออ
အေးအပြန်ရေးစားမရှိ